11 broadcast ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအလုံးမဲမင်္ဂလာပါရှင်။ Chalet Philip အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီအစီအစဉ်ကတော့အမှုပညာရှင်တွေရဲ့ငွေငယ်တုံးကဓာတ်ပုံတွေနဲ့အရင်တုန်းကအကြောင်းတွေကိုပြပြပေးသွားမယ့်အစီအစဉ်ပဲဖြစ်ပါရှင်။ဒီတစ်ပတ်ရဲ့ Chalet Philip အစီအစဉ်မှာတော့အစိုးရလိမ္မော်တီရဲ့ဓာတ်ပုံတွေနဲ့ကအမှတ်တရတွေကိုပြပြပေးသွားမှာဖြစ်ပါရှင်။အမှန်ဆုံးနဲ့ဒီတပုံနဲ့အရင်မကြည့်ခင်ပါဘောနော်အမငငယ်တော့ဘလို့ကမှနေမျိုးဖြစ်ခဲ့လေးစားပြပြရပါအောင်မမငယ်တော့မလှဘူးနောက်ပြီးတော့အဲ့လိုတော့အရင်ကြီးလဲအဲ့လိုပေါ့နော်အသားကြီးလှတာမျိုးလည်းမရှိဘူးနောက်အလှပလည်းမကြိုက်ဘူးပေါ့နော်ဒီလိုတာမန်ကလေးလေးတယောက်ပေါ့ကမလေးတယောက်ပဲဒီလိုတာမန်ပဲဘဝတစ်ခုပါနေတိုင်းပဲကြောင်းသွားတယ်အိမ်ပြန်တယ်တကယ်ချင်းပေါက်တဲ့အရင်နေတယ်ပေါ့နော်ဟောအမတော့အိမ်နဲ့ကြောင်းလဲအဲ့လိုမျိုးနဲ့ပဲနေလာရတယ်တိတ်ပြီးတော့ကြောင်းမှပျော်တာမျိုးတွေအဲ့လိုမျိုးတွေမရှိခဲ့ဘူးတကယ်ချင်းပေါက်တဲ့လည်းအရင်နေပါခဲ့တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ဒီဓာတ်ပုံတွေမှာပေါ့နော်အမပထမအဦးဆုံးအမှတ်တရအနေနဲ့အမပြချင်တဲ့ဓာတ်ပုံလေးရှင်းပြပေးပါဟုတ်အော်ဒီပုံလေးOh. โอ้ ओ, อม่าสินบอมาลิติติยุคของกะเนี่ยอ๋อถ้าอม่าปฐมอุซุสินบอสัตตะตะอม่าตะโหงางาเนเซนเซนบอเนาะเซนบอมาซะပြီးတော့ตะตะอาม่าติติยุคของตะกะล่ะอะล่ะตะเชยอ่ะน้ํามาล่ะส่วนตะเชยเนี่ยไอ้มาซะပြီးတော့สินบอตัดอ่ะတော့ธุรียันต่งเลยธุรีไอ้เฉยมาเลยโหตุนยาเลยโดนจ่าเลยโหကြောက်ဓူးတုံတယ်ဆိုတာအဲ့ဒါတကယ်ပဲတိလာအဲ့လိုစင်ပေါ်ပထမဦးဆုံးဆက်တက်ရတဲ့အချိန်မှာဓူးတွေကတုံတာတုံတာဆိုတာဘယ်လိုမှထိလို့မရအောင်တကယ်ပြောတာမအဲ့တော့ဒုတိယဆူရအဲ့လိုဒုတိယရမ်းမို့လို့အဲ့လိုမျိုးအမကြီးဒီရဆူပေးပွဲတော့အမဆူရတာလားငယ်တော့တော့နည်းနည်းပေါ့အဲ့လိုစာနည်းနည်းပါးပါဟိုနည်းနည်းလေးကျွတ်ကျွတ်စားစားရှိရတော့တယ်အဲ့လိုဒီရလေးတွေအမငယ်တော့သမင်လေးရအဲ့လိုလေးရှိတိတိအဲ့လိုအဲ့တော့ဒါဒီစွေခစ်စားတယ်ဆက်ပြီးကြီးလာတာတော့ပုံလေးကလေနည်းနည်းတိတ်ပြီးတော့နေတော့ပုံလေးတော့တိတ်မလာတာတွေကများတယ်အဲ့ဒါပဲပြရမှာပေါ့နော်ဒီအော်ဒါကိုရန်ကိုရန်ပုံစံရတော့လို့ပေါ့စတိုင်ရတော့ပြည်ပေါ့နော်အမတို့ဒါတမီသားစုလုံးသွားတာရန်ကုန်တိရစ္ဆာန်ဝေယုံသွားတာအမဖေးလည်းပါတယ်အဲ့တော့ဖေးနဲ့မင်းအိမ်တော်လည်းမကွင်းသေးဘူးပေါ့နော်ตัวละ2000เนี่ยไอ้2006ลงมาไอ้ดอกก้วยจ๋าไอ้นี่ก็พิงเนี่ยย้ายขึ้นไอ้ตัวอ่ะมีตาสุบုံชื่อไอ้ตัวบုံชื่อไม่ตื่นหรอกพิงเนี่ยย้ายขึ้นอ่ะไอ้ตัวอ่ะดับตัวย้ายขึ้นอ่ะนอกซ้อมไม่ขึ้นเลยแม้แท้เนี่ยบางเหยซ้อมนี่มาเลยอะคือตัวตะยุ๊กซองลงไปเวลารีสุดแล้วกันแม้แต่อ่ะตัวเงินตัวอ่ะเสื่อมพยามาอ่ะอะมาบางนี่มาเลยมานี่มาเนี่ยอย่าเอาเซนดูเนี่ยอะลูกเซนเราพยายามมาย้ายท่าเลยครับอ่ะประมาณอุซงเซนมามาตะชิ้นสรแล้วอำมาตะก็16และ16จ้าได้มาบ่เนาะอะแล้วอำมาเนี่ยประมาณอุซงตะชิ้นสรในปกติอ่ะเอาได้เลยดีกว่าตะชิ้นไม่รู้สมเพลแล้วสรอำมาตัวอ่ะอำมามาอนุปัญญาမျိုးอยู่ไม่ရှိบ่เนาะไม่ရှိอยู่だใบแม้อำมาตัวบุจุซี้ตะจันนานี่ก็ตั้วเลยဟုတ်မနေ့ပြန်တပတ်ခါလို့တကြံရောက်တော့မယ်ဘူဂျိုစီးပါလို့ပေါ့အဲ့တော့ကတော့အဲ့ဒီဘူဂျိုစီးဘူဂျိုစီးပဲသွားတာပေါ့နော်အဲ့တော့ဝင်ဝင်ကြရတယ်ဟုတ်ဟုတ်အဲ့ဈေးရောက်ပို့တော့ရှိရဲ့ငွေတော့တော့ဒါရီကိုပျော်စရာနေရတယ်နော်အမအမေနဲ့အမသွားတော့အမေကမေရဟဲ့တော့မှဆင်းနေရစောင့်နေပြီလေတကြံရောက်တော့မှ2ရက်3ရက်ပဲလို့ဟုတ်တယ်အဲ့တော့ဒီနေ့တီးဝိုင်းလည်းပါတယ်ပေါ့နော်အမသွားတော့နည်းနည်းပါအတန်ဆန်းလာနေပါတယ်လိုအပ်တာတွေလုပ်နေတော့အမမေကဆုံးမလားတဲ့အမကအမကပြောဘလို့ဆုံးပါလဲဟိုတည်ဘူးလေတယောက်တည်းမှမလုပ်ဘူးလေတဲ့ရတယ်တဲ့လုံပေးမယ်ဆုံးချင်တယ်ဆိုဆိုတင်ကြလာပေါ့ဟုတ်ဆိုစင်ပေါ်တက်သွားတယ်တော်ပါပြီအမမေရမေးတယ်ဒီမှာတဲ့တိကိုင်းမန်နေဂျာဘာလုပ်လဲတဲ့အဲ့လိုမျိုးအဲ့တယောက်ညှော်လိုက်တာပေါ့ဟိုမှာဆိုအာအမကိုနိုင်မဦးနိုင်ပေါ့အဲ့ဒီ90ဂိမ်းဖန်ရဲ့တိကိုင်းခေါင်းဆောင်ဦးနိုင်လေဦးနိုင်ဟောဟုတ်ကဲ့အမဘာဖြစ်လို့လဲပါညာအဲ့တော့အမမေရအဲ့လိုပဲမမေရစကားပြောရန်ကောင်းတယ်ပေါ့နော်မရက်တော့အရန်နှုတ်ချူပဲညနာလေးချူတော့အာဒါအမရဲ့သမီးလေးပါပေါ့နော်နာမည်ကတော့လေးပေါ်သီးပေါ့နော်အတုပြေကြအခုမှလုံမလို့ပေါ့နော်ပြိုင်ပွဲတွေပါတယ်တော့ပြိုင်နေပါပြီပေါ့ဟိုဒီမှာဆုံရှင်ပါတယ်ပေါ့အတုပြေကြချင်းလည်းအဲ့လိုမျိုးမယူပါဘူးပေါ့ဟိုဆိုပါမယ်ပေါ့ဆိုခွင့်ရချင်တာပေါ့နော်ဟိုဝါသနာရှင်နေနေပဲပေါ့နော်မြေတော်ပြောင်းပေးပါပါညာဆိုတော့ဦးနိုင်လူကလည်းအော်ရပါတယ်ပေါ့ဆိုလူကတော့ဖြစ်ပါတယ်ပေါ့ဟိုလာလိုက်လေးရဲ့တကြံကြရဲ့လည်းပါညာနဲ့အဲ့လိုပဲလူလဲလူပဲပြောလိုက်တာသူလည်းအလုပ်အရင်များတာအဲ့ဒါအမတို့ကအဲ့နဲ့တကြံရောက်တော့အမီလာတော့အဲ့လိုပဲကိုယ်လည်းရောက်ဖို့ဦးနိုင်မျက်နှာပြဦးနိုင်ရေးတပြီးတော့ရောက်ပြီးဟာโอเคထိုင်နေပါအဲ့လိုထိုင်ဆောက်
ဆိုရတော့မယ်လုံးနိုင်လားခေါ်ပြီးတော့ဆိုပေါ့နာမည်ကဘာလဲဒီနာမည်ပဲကြည်တာပါလားဆိုဟုတ်တယ်ဒီပေါ်ဒီပေါ်အဲ့တော့မင်းဘာလို့ဆိုမှလဲတဲ့အမတချင်လုံးဝတိုက်မထားဘူးဟိုဘယ်လိုပြောမလဲအမမှာအဲ့ဒီလိုမျိုးပေါ့ဟို notes လဲမရှိဘူးအဲ့ဒီလို notes တွေပါလေလုံးမလို့လဲတိတ်နားလဲတာတော့မဟုတ်ဘူးတော့အဲ့နဲ့အဲ့ဒီအချိန်မှာအမတခြားအဆိုတော်ကြီးတွေတချင်မဲ့ဆိုတာလေအဲ့တော့အမဦးနိုင်ကိုပြောတယ်ဆိုမဲ့တချင်ကဘာလဲဆိုတော့သူပြောထားလိုက်လေဆိုအမဆိုမစက်တော်ထဲမှာအလွမ်းဆုံးလို့အဲ့တော့အမအတွင်းကြည်လဲဆိုတော့မနောဆုံးနေနေပေါ့နော်အခုမှာပေါ့နော်မဖုန်းနေနေဒီတပုံမဲရိုက်ကြတယ်ရင်တော့လို့ဖလင်းထုတ်ပြီးမြိုက်ကြတော့ဟုတ်ကဲ့အဲ့ဒီအပေါ်မှာအမအမြင်ကြီးပြောပြလိုက်ပါဟုတ်တို့တက်လာတဲ့နေရာမှာသူဟာနဲ့သူလည်းအသုံးဝင်နေရတယ်ရှိတယ်လို့သူဟာနဲ့သူလည်းဟိုလိုလိုအပ်ချက်နေတယ်ရှိရပါတော့ဥပမာအမကိုမေးမယ်အမကစာဖတ်တဲ့အခါမှာဟိုဖုန်းနဲ့ဝတ္ထုဖတ်လို့ရတယ်ရှိမယ်လေဖုန်းနဲ့ဖတ်ရတာကြိုက်လားအဲ့လိုဝတ္ထုစာကိုကြိုက်ပြီးဖတ်ရတာကြိုက်လားလို့မေးအမဝတ္ထုစာကိုကြိုက်ဖတ်ရတာကြိုက်တယ်အဲ့တော့မှစာဖတ်ရတယ်လို့အမရင်ထဲမှာခံစားရတယ်ဗောနော်အဲ့လိုမျိုးပဲဥပမာဟိုကိုကအရန်ရေးကြီးရဲ့အကြောင်းအရာတွေအမှတ်တရဖြစ်စေတဲ့အကြောင်းအရာတွေကိုစာစီစာရိုက်ပြီးပေးမလားကိုလက်ရည်လေးနဲ့ရေးပြီးပေးမလားဆိုလက်ရည်နဲ့ပဲရေးပြီးပေးမယ်အဲ့တော့ဆိုလိုတာကတော့သူကလည်းသူလည်းတိုးတက်ပြောင်းလဲနေတယ်ဒါပေမဲ့တချို့အရာတွေကြတော့လေလိုအပ်နေသေးပဲဖြစ်တယ်ဟိုတမိုးရှိနေသေးပဲဖြစ်တယ်ဗောနော်အဲ့တော့ဓမ္မုံဆိုတာကအခုဆိုရင်တကယ်လို့ဒါဒီလိုမျိုးထုတ်မထားဘူးဆိုတော့အမဖုန်းတွေပါတယ်ပြက်သွားတာပျောက်သွားတာဆိုအဲ့ဒီပုံတွေကရှိတော့မှာမဟုတ်ဘူးဗောနော်ဒါပေမဲ့လည်းဖုန်းနဲ့ရိုက်တာတိအရင်ကလိုလေတခုတခါသွားစရာမလိုသလိုမလိုအပ်တဲ့ပုံတွေလည်းသူကလည်းသူဖြတ်လိုက်လို့ရအရင်ကသူရိုက်ပြီးယူရတာလေအဲ့လိုဖြတ်ရတာပဲအရင်ခတ်တယ်ဟို11ဥတာပြိတ္တကြီးအတွက်စကားလည်းဆောင်ပြီးပြောပြပါအောင်ပါဟိုဒီလိုမျိုးပြိတ္တနဲ့ပေါ့နော်ဟိုထိတွေ့ခွင့်ရတဲ့အတွက်လည်းရရသွားပါတယ်ငယ်ငယ်တော့ကတပ်ပုံလေးတွေကိုအမှတ်တရပေါ့နော်ပြခွင့်ရတဲ့အတွက်လည်းရရမဲကြော်ရှင်းပြပါတယ်